အားလုံးမင်္ဂလာပါရှင်ကျမတို့ရဲ့ဂရန်ဟောက်ချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျမတို့ရဲ့ချန်နယ်ကနေလက်မှတ်ပုံစံကနေပြောပြနေတဲ့အသင်းရဲ့စိတ်နေစိတ်ထားအကြောင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်လူတိုင်းမှာရှိတဲ့မိမိတို့ရဲ့အမူအရာလက်ဝေးရာနဲ့နှစ်သက်တဲ့အကြောင်းတွေကမိမိတို့အကြောင်းအရာတွေကိုပြောပြနေရဆိုတာကဟုတ်ပါတယ်ဒီလိုပါပဲကိုယ့်ရဲ့လက်မှ
lemma ga kwe ni da shi ba de lemma sat ni de tu ri ha mya do a phin no sait set de tu ri phit bi sait nyet lo de tu ri be phit ba de a di lu ri ha jamma yu ko alun lai sa de tu ri phit bi do mi mi jamma yi da ma ga mi da su ye jamma yu ko le alun pu sat de shi ba de lemma gao de tu ri ga no alun pu lin ja de tu ri phit ba de ko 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 the tacha tu ri ko u sa pe le shi ba de naw de che ga no lemma gao de tu ri ha ko yu yi ko gyu de sai phit phin le shi ja ba de selabi lemma bonsan tong myu a chang wo pyo pya pe da ma phit ba de akhu pon ma phaw pya tha de a tai tin ye lemma bonsan ko jin lai ba pi yin naw ani jet song du ni de bonsan ko mat ta tha pe ba a di bonsan ni ga ni mait su ye a chang ya ri wo pyo pya pe da ma phit ba de hauk ke ma shin akhu so yin naw mi mi lo ye ani jet song lemma bonsan ko ti shi pi bi lo myo le mi ba de da so yin naw chuma lo si si le ko sa lai cha ya aw ma number 1 bonsan a myu a sa Number 1 bonsan le ga lo lemma ye ase ye a paw bain ga auk bain the tu ni me so yin no mait sui ga atta ji bi ti yu tan sait pye ni de ba de na myo tu nu de de tu le phit ba de ta khu khu le lo song shon khan ya ma chaw bi do khaw ma de de tu le phit ba de number 1 bonsan a myu a sa number 1 bonsan le ga lo lemma ase ye a paw bain ne auk bain lo ga atu a shin ni ni me so yin mait sui ha lu a mya ne paung tin de tu အရာရာတွေးခေါ်ပြီးလုပ်တတ်တဲ့သူတွေဖြစ်ပါတယ်။စီးပွားရေးဆန်ဆန်ဘဝရှင်သန်နေထိုင်ပြီးသဘောထားကြီးပေမဲ့ပေါက်ကွဲလာပြီဆိုရင်တော့ဘာမှမမြင်တော့ပဲလုံမိလုံရလုပ်တတ်ကြတဲ့သူတွေဖြစ်ပါတယ်။ဒီလိုလိုမျိုးတွေဟာအများအားဖြင့်တော့ဘဝမှာလက်တွေ့ဆန်ဆန်နေထိုင်တတ်ကြပါတယ်။နံပါတ်3ပုံစံအမျိုးအစားနံပါတ်3ပုံစံတွေကလို့လက်မအစစ်ရဲ့အပေါ်ပိုင်းကအောက်ပိုင်းထက်ရှင်နေမယ်ဆိုရင်တော့မိတ်ဆွေဟာစိတ်တက်ဝမ်းနည်းလွတ်ပြီးပြည့်ညံ့တဲ့သူတွေဖြစ်ပါတယ်။ကျမကြီးအားနဲ့သူအမြင်အာရုံအားနဲ့တူလည်းဖြစ်ပါတယ်အလုပ်တော်တော်အများများကိုကောက်ရုံးမိလို့ပြုလုပ်တတ်ကြပါတယ်စကားပြောကောင်းပြီးလက်တွဲကြကြလှုပ်ဆောင်ရမှာတော့နှိကွေးသူများဖြစ်ပါတယ်သူတို့ရဲ့အမှုကျင့်တွေဟာအစွန်းတစ်ဖက်နဲ့တစ်ဖက်ကူပြောင်းနေတတ်ကြပြီးဘဝမှာပြဿနာများစွာနဲ့ဖြစ်တမ်းရတတ်ပါတယ်ဟုတ်ကဲ့ပါအခုတင်ဆက်ပေးတာကတော့လက်မပုံစံကပြောပြနေတယ်တင်းရဲ့စိတ်နေစိတ်ထားဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်လူတစ်ယောက်စီမှာရှိနေတဲ့လက္ခဏာတွေဟာသူတို့ရဲ့ပြောင်းလဲလာတဲ့အစိတ်နေစိတ်ထားသူတို့လှုပ်ဆောင်တဲ့ကောင်းတဲ့လို့မကောင်းတဲ့လို့တွေမှာမူတည်ပြီးတော့ပြောင်းလဲသွားနိုင်ပါလေဆိုတာသိထားစေချင်ပါတယ်။ကြည့်ရှုအပိကကြတဲ့ပရိသတ်တွေရောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါရရှင်။